ကျေကျူးကအမိုက်ပစ်ဖို့သွားရင်းနဲ့ဖိလစ်ကပါစတီနဲ့ရဲတွေကခမားကိုဖမ်းမိသွားသေးလားလို့မေးလိုက်ပါတယ်။ကျေကျူးကရဲပြီးဟင်းဒီနေ့တော့ငါရဲတွေကိုရှောင်လိုက်တယ်သူတို့ငါ့ကိုမမှတ်မိကြဘူးလို့ပြောပါတယ်။ပြီးတော့သူကຫນွေဦးတောင်ရောက်လာပြီးပန်းတွေလည်းပွင့်နေပြီလို့ညင်သာစွာပြောလိုက်ပါတယ်။ဖိလစ်ကဒါပေမဲ့ခမားຫນွေဦးကိုမကြိုက်ဘူးလေရရန်တက်တယ်မဟုတ်လားလို့ပြန်သတိပေးလိုက်ပါတယ်။ဂျက်ကာကပြုံးပြီးအေးလေဒါပေမဲ့အခုတော့သဘောကျလာပြီလို့ပြန်ပြောပါတယ်။နှစ်ပတ်ကြာပြီးနောက်ဆောင်မေးပွဲတွေပြီးသွားပြီးရလက်တွေလည်းထွက်လာပါပြီ။အခုတော့ရန်ပြင်ကမိဘတွေနဲ့တွေ့ဆုံဖို့ရှိနေပြီးအဲ့ဒါကြောင့်စိုးရိမ်နေရပါတယ်။ဒါနဲ့မင်းမျိုးတို့ရဲ့မိဘတွေကတော့ဒီကျောင်းကဆရာမတွေပါစတီရဲ့မိဘတွေကတော့အုပ်ချုပ်ရေးမှုတွေဖြစ်ပါတယ်။ဆက်ကျန်ကသူမရဲ့ရလက်ကိုကြည့်လိုက်တော့သူမကဒုတိယရခဲ့ပြီးပထမကတော့အမြဲတမ်းလိုလိုနဲ့ညိုပဲဖြစ်ပါတယ်။ဟန်ဂျိုကိုမြင်တာနဲ့ရန်ပြင်ကသူမရဲ့ဦးလေးပြောခဲ့တာကိုပြန်သတိရသွားပါတယ်။ဦးလေးကတော့တန်ဖိုးတစ်ခုခုပြန်ပေးရလိမ့်မယ်လို့ပြောခဲ့တာပါ။သူမကကျောင်းသားတွေကိုဆောင်မေးပွဲတွေပြီးသွားပြီဆိုတော့အခုမိဘဆရာတွေ့ဆုံပွဲလုပ်ရပါမယ်လို့ပြောလိုက်ပါတယ်။ရန်ပြင်ကမိဘတွေအားလုံးကိုဖုန်းဆက်ပြီးဖိတ်ကြားမယ်လို့ပြောလိုက်တဲ့အခါတယောက်ကဟန်ဂျိုရဲ့မိဘတွေကတော့လာနိုင်မှာမဟုတ်ဘူးလို့ပြောပါတယ်။ဒါကိုကြားလိုက်ရတဲ့ဟန်ဂျိုကအနေငယ်စိတ်မကောင်းဖြစ်သွားပေမဲ့အပြုံးလေးနဲ့ပဲမတိကျင်အောင်ဆောင်လိုက်ပါတယ်။စာတင်ချိန်ပြီးမှဆက်ချင်းကရန်ပြင်စီလာပြီးတွေ့ဆုံပွဲကိုရွှေ့ဆိုင်းပေးဖို့တောင်းဆိုပါတယ်။သူမရဲ့မိဘတွေကရွေးကောက်ပွဲကြောင့်အလုပ်များနေတယ်လို့စင်ကြေပေးပါတယ်။ရန်ပြင်ကသူမအတွက်တီးတန့်အချိန်ပေးမယ်လို့ပြောပါတယ်။ဒါပေမဲ့ဆက်ချင်းကပြန်ခါနီးမှာမိဘတွေရဲ့အရှိန်အဝါကိုဘယ်လိုသုံးရမယ်ဆိုတာဆရာမသိပါတယ်နော်လို့ပြောသွားပါတယ်။ဒါကိုကြားလိုက်တဲ့ရန်တွန်ကတုံးကန်နေဖြစ်သွားပြီးသူမရဲ့အတိတ်အကြောင်းကိုဆက်ချင်းဘယ်လိုသိသွားတာလဲဆိုတာစဉ်းစားမရဖြစ်နေပါတယ်။ဆရာမတွေရဲ့ရုံးခန်းထဲမှာရန်တွန်ကမိဘတွေအားလုံးကိုဖုန်းဆက်ပြီးပါပြီးစံကြီးကတယောက်ပဲကြံပါတော့တယ်။ဒါပေမဲ့တခြားဆရာမတွေကတော့ရန်တွန်ကအစိုးမှာ6နှစ်တောင်အလုပ်လုပ်ခဲ့တာပဲဒီလောက်တော့မကြောက်ပါဘူးလို့ပြောကြပါတယ်။အဲ့ဒီအချိန်မှာမဟောင်းကသူ့ရဲ့ဒဏ်ရာရထားတဲ့လက်ကိုပြပြီးဒါကြီးကလုတ်ခဲ့တာဖန်စာကြီးကြီးနဲ့ထိုးခဲ့တာဆရာမတွေမို့လို့တော်သေးတာပေါ့တယောက်တည်းသာဆိုရင်ဘာဖြစ်သွားမလဲမသိဘူးလို့ပြောပါတယ်တခြားဆရာမကတော့လူမိုက်ဆိုပေမဲ့သူ့ကလေးရဲ့အတန်းပိုင်ဆရာမကိုတော့မလုံးမလဲလို့ပြောပြီးအားပေးကြပါတယ်ဒီနေ့ပဲဖုန်းဆက်လိုက်ပါမဟုတ်ရင်အမြဲတမ်းကြောက်နေရလိမ့်မယ်လို့လဲဆိုကြပါတယ်နောက်တစ်ခါမှာတော့စံကြီးကျော်ကသူ့လူတွေနဲ့အတူစားတောက်ဆိုင်ဒီဇိုင်းတွေကိုဝင်လာပါတယ်ဆိုင်ရှင်ကတော့ပတ်စံလာတောင်းနေထင်ပြီးကြောက်နေပါတယ်ဒါပေမဲ့ကြီးကျော်ကထုတ်ကေဘလောက်ကြံသေးလဲလို့မေးပြီးအားလုံးပျော်ပျော်ပါးပါးစားကြပါတယ်အဲ့ဒီအချိန်မှာသူ့စီကိုဖုန်းတကောဝင်လာပါတယ်။ရန်ပြင်ကကြောက်ကြောက်လန့်လန့်နဲ့ Hello ကျမကဟန်ဂျိုရဲ့အတန်းပိုင်ဆရာမရန်ပြင်ပါ။မိဘဆရာတွေ့ဆုံပွဲကိုဘယ်တော့လာနိုင်မလဲဆိုတာမေးချင်လို့ပါလို့ပြောလိုက်ပါတယ်။ကြီးကျော်ကချက်ချင်းပဲကျွန်တော်အခုပဲလာခဲ့မယ်လို့ပြောပြီးပြေးထွက်သွားပါတယ်။ဒါကိုကြားလိုက်ရတဲ့အကြောင်းကဆရာတွေအားလုံးလန့်ဖြန့်သွားပြီးတချို့ကအိမ်ကိုတောင်ပြေးကြပါတယ်။ရန်ပြင်လည်းလန့်သွားပြီးမဟုတ်ဘူးအခုမဟုတ်ဘူးတွေ့ဆုံပွဲကအစီရင်ခံစာထွက်ပြီးမှလုံမှာပါလို့အမြန်ပြောလိုက်ရပါတယ်။ဂျေကီဝါကဒါဆိုဘယ်တော့လာရမလဲလို့မေးတဲ့အခါတနင်္လာနေ့ညနေ4နာရီပါလို့သူမကပြန်ဖြေလိုက်ပါတယ်။ဆိုဆီယာမကရန်ဆီယာမအစဉ်သင်ပြင်ထားပါအခုမှတစ်နှစ်ဝက်ပဲရှိသေးတာသူ့ကိုရင်ဆိုင်နိုင်ဖို့ထိန်းချုပ်ထားရမယ်လို့အကြံပေးပါတယ်။ရန်ဘန်ကသူမရင်ဆိုင်ခဲ့ရတဲ့အတွေ့အကြုံတွေကိုပြန်ပြောပြပါတယ်။ဂျီကျူကလက်နက်တွေနဲ့သူမကိုတပ်ဖို့လာတယ်လို့ထင်ခဲ့ပုံရဲကိုဖုံးဆက်တုံးကမိသွားပုံတွေကိုပြောပြတဲ့အခါဆိုဆီယာမကအံ့ဩသွားပါတယ်။ဒါဆိုသူကလက်စားချေဖို့ချင်းချောက်ခဲ့တာပေါ့။စိုးမှာတခုခုဖြစ်ခဲ့လို့ဆီယာမဒီကိုရောက်လာတာလားလို့စာဆီယာမကမေးပါတယ်။သူမကဖုန်းဆက်ဖို့ကြောက်နေတဲ့အချိန်မှာဆရာတယောက်ကဟုတ်တယ်အဲ့ဒီလူကိုဖြစ်နိုင်သမျှရှောင်လိုက်ပါလို့ပြောပါတယ်။ရန်ကုန်ကစကားလွှဲလိုက်ပြီးသူ့ကိုဘယ်လိုရင်ဆိုင်ရမလဲသူ့ကိုအနိုင်ယူဖို့နီးလန်းရှိလားလို့မေးပါတယ်။ဆော့ဆီယာမကရှိတာပေါ့ဂျေကီဝါတောင်ကြောက်ရတဲ့လူတယောက်ရှိတယ်။သူရှိရောက်ရင်ဂျေကီဝါကကြောင်ပေါက်လေးလိုဖြစ်သွားတာလို့ပြောပြပါတယ်။ဆော့ဆီယာမကရန်ကုန်ကိုအဲ့ဒီလူနဲ့တွေ့ပေးဖို့စားတောက်ဆိုင်ဒီဇိုင်းကိုခေါ်သွားပါတယ်။အဲ့ဒီဆိုင်ကအမျိုးသမီးကြီးကတော့အော်ဟစ်ပြီးမင်းရဲ့ခေါင်းထဲမှာခောက်ဆွဲတွေပေါက်နေတာလားဒီလောက်စကားများရင်ရှာကိုဖြစ်ပြမယ်။အမဲသားဟင်းစားပြီးငင်းငင်းလေးထွက်သွားလို့ဒေါသတကြီးပြောလိုက်ပါတယ်။ရန်ပြင်ကတော့အဲ့ဒီလူကိုမြင်ပြီးကြောက်လွန်းလို့စကားတော်မပြောနိုင်တော့ပါဘူး။ဆိုဆီယာမကဟန်ဂျီယိုရဲ့ဦးလေးတောင်ဒီမှာဟင်းလာစားရင်အဲ့ဒီမျိုးသမီးကြီးရဲ့ဆိုတာကိုခံခဲ့ရတာဆီယာမလည်းသူ့လိုမျိုးရဲရဲဝံ့ဝံ့ပြောရမယ်လို့အကြံပေးပါတယ်။ရန်ပြင်ကစဉ်းစားကြည့်ပြီးအဲ့ဒီမျိုးသမီးကြီးလိုပြောဖို့ကသူမအတွက်မဖြစ်နိုင်ဘူးဆိုတာသိသွားပါတယ်။ဒါကြောင့်သူမကကြေပြောကိုအော်ဟစ်တာ။ချင်းချောက်တာမျိုးမဟုတ်ပဲအေးအေးဆေးဆေးနဲ့ပဲရင်ဆိုင်ဖို့ဆုံးဖြတ်လိုက်ပါတယ်။ရန်နေငယ်ကြပြီးနောက်တနင်္လာနေ့ရောက်လာပါတယ်။ဒီနေ့ကတော့တွေ့ဆုံရမယ့်နေ့ပါ။ရန်ကုန်ကပထမဆုံးအကြိမ်အဝတ်အစားလှလှပပဝတ်ပြီးကျောင်းလာတဲ့အတွက်ကျောင်းသားတွေအံ့ဩကုန်ပါတယ်။ဆီယာမဒီနေ့မွေးနေ့လားအမြဲတမ်းအမဲရောင်ပဲဝတ်တာလေးလို့မေးကြပါတယ်။ရန်ကုန်ကစိတ်ထဲမှာတော့လူမိုက်တွေကိုရင်ဆိုင်ဖို့အင်အားထက်ဉာဏ်ပညာပို့လို့တယ်ငါနိုင်ဖို့အတွက်ဆိုရင်ရှုံးပေးဖို့တောင်အဆင်သင့်ပဲလို့တွေးနေပါ